အတီးပြုတ်လူနာတွေ့ရှိမှုနှုန်းကျဆင်းလာပေမဲ့ကိုဗစ်စီကံတွေကိုတော့ပေါ်ရောက်လို့လုံးဝမရသေးဘူးလို့ကျန်းမာရေးဆိုင်ရာတာဝန်ရှိသူတွေကသတိပေးထားပါတယ်ဒီသတင်းကိုတော့တင်းတင်းစွာကပေးပို့ထားပါတယ်ရှင် မြန်မာနိုင်ငံရဲ့ကိုဗစ်-19အတီးပြုတ်လူနာတွေ့ရှိမှုကတထောင်အောက်ကိုလျော့ကျလာပါတယ်အဲ့လိုလျော့နေလာတာဟာဒီဇင်ဘာလ19ရက်နေ့ကစတင်လာတာဖြစ်ပြီးအခုဆိုရင်တစ်ပတ်လောက်ရှိလာနေပြီဒီဇင်ဘာလ21ရက်နေ့မှာတော့ပိုတွေ့ရှိမှုကလေးရာခန့်နှုန်းအောက်ကိုကျဆင်းခဲ့ပါတယ်အဲ့လိုပိုတွေ့ရှိမှုနှုန်းကျဆင်းလာပေမဲ့ရေအတွက်နေတဲ့ကတော့ရာခန့်နှုန်းလောက်ထိတွေ့နေရဆဲဖြစ်လို့က
ပြီးမှာပို့တွေ့နှုံးရတယ်ကြာလာတယ်အဲဒီကကောင်းတဲ့ပုဂ္ဂိုလ်ပါတော့ဒါပေမဲ့ဝင်းရဲရဲတာလို့မရသေးဘူးအဲတော့ခုနှစ်ရက်ရှစ်ရက်ဆိုတာတိနေသေးတယ်ခဏနဲ့ဒါပေမဲ့တစ်ခါကြည့်နေတာစကြာလာတဲ့နေသားဆိုဒီကဝယ်သေးရတယ်တစ်ခါလည်းထွက်လာပြီဆိုညာလေးကိုတောင်းခံပြီးရခါကျတော့ဆက်ကြတော့ဘူးနော်အဲနာမှုတွေပို့ပြီးလိုက်နာဘူးလို့လူတာပေါ့အဲတော့ကိုယ်ရတယ် ရန်ကုန်ရဲ့ပကိုးတို့အီယာဝီတို့မှာတော့ဒါအတော်လေး ရန်ကုန်ရဲ့ပကိုးတို့အီယာဝီတို့မှာတော့ဒါအတော်လေးထိန်းချုပ်လာတဲ့အနေအထားတော့တွေ့ရှိနေရပါပြီဆိုတော့မန္တလေးကတော့ဆက်လက်ထိန်းချုပ်ဖို့ကြိုးစားစဉ်ဖြစ်ပါတယ်ဒီထိန်းချုပ်နိုင်မှုအခြေအနေတို့တို့ဒီပတ်လောက်နောက်ထပ်အောက်ကြည့်နေအောင်ဖြစ်ပါတယ်ဒီတိုင်းမဲ့ဆက်ပြီးတော့เนาะကြာသွားမယ်ဒီနှုန်းတိုင်းပဲပို့တွေ့မှုတွေလည်းကြာသွားမယ်ဆိုလို့ရှိရင်အခြေအနေကောင်းနေရရှိနေမှာဖ
6500 ကျော်အထိရှိနေပါတယ်ကျွန်မကတော့တင်းတင်းစောပါ